Alo me mingala online teaching a juzu bare. Level 4 financial county pada deka chapter the coup pite. Groups of company can put the below. O question little bogu, pocha bidoma pipare. Study guys out volume 2 chapter 3. Samena apie they are conasaku pipare. 179. Megolia John Tausakoma midwagere Megoliva. So Megoleo Jamie Lelatio. The following information has been extracted from the statement of financial possession. They got those at January not Tausakon. Nicole daily, those at January not Tausakon. I name a sheet statement of financial possession who extract count on Popia Bida Bare. Be so mobile, lower the Chalebe, Popia Bida. Abna, Oma, Colana Cuchara, Cobri Naku, no? Toga Quameso Ane Espo. Obi, $1,000 denare, Cobri, Nakuzaloma. Pera Lilia, Kanu Popia by less or share kept it. I share kept the ordinary share of Yoraba, nominal value the sound the jet. Found and all, Tauchawa. Share premium, Obi, Naku, Cobri Nakuzalo Pidare, revaluation reset, retain investment in subsidy, Lavi Tono, Chawa. Avema Veshie, Debea, subsidy company ore. Where other investment look at it, we don't down Chawa, ne investment look about it. Ruale, parent company, does it disadvantage or GGM himself? Are the parent company, Pedwari, not Toma, Tono Chawa Palo, as the subsidy company, Obavi. Sajilaya, Defencha, Comrina Kuzaloma, she a trade pelebe, Comrina Kuzaloma, Shibare. That to pay that financial possession, Konu Popia, lower debt, identity, a chality, Pidara, Pipare, account la Geneva. Additional information. Now, they paid out on Naja Pidare, the Changini, Lila Dome. The Matinea, they have favor in a house such a that's a day go G, open day, or the Mapeda. Those at the January not house closing day. Open day ma parent company 75% sort the ordinary share as a subsidy. Size subsidy company 75% acquire look. They buy the whatever. Parent company the cha other subsidy. The company being the cha subsidy company, Laukan company, Meshiva, the company the Kurema investment load. Not to a devil. Pajida Kama, the Lu Tua Tuyare. Namane, there were no further issue. Sassirai Comni, Junta Ia. Didn't hammer the Sassirai Comni. Now tap on his issue loader, Mashiva. Dalepiorare, Namato. There was no change in the revaluation research Junta Ia. Or didn't hammer. Reverend Russell, Piolera, Mashiva, Solora, Reverend Russell Blobidale, they answer, and Nessale David, Nessone David. Abna, P. Share Cabre, Tauchawa, and Nessale David, Nessone David, not Dali, Pioraba, Sassida in a patabido. Namale, they have a wine at house such an open day, and the balance of remaining, retain any, lecture, really, Sassida Comnia. Laukan company, Sassay company, open day machido, Tania acquisition day machido, retain you to pay that, Blaude, Chawa Chause Pipare, not a pida mabo. Amanga, Nico Vabi, those at the January, not house second. Nico Nadema, Diedari, Beta Diedare, parent company, Diedari, consider Sensare, passing out of debt, values of Goe has impaired by Naya, in Beswa. Not a payment of the Goe Tambo, Nayao, pay people since Abari, that go in Naya, and payment Lubiami. Abno, Nayao, Tampia, the Bosaga. Get out, said he may. Join the year and the those at January, not second. Or Nicola Chamber Party, tap your other less or transaction, don't tap your body. No? At all. Jawa Tongu, not Pali less or
subsidiary company so good to parent company for 6ပါ subsidiary company parent company ကိုပစ္စည်းတွေရောင်းပါတယ်ဘယ်လောက်ဖို့လဲဆိုတော့6ပါဘူး for နောက်မှာပါတာဒီရောင်းစည်းနော် sale value ဖြစ်ပါတယ် this good အဲ့ပစ္စည်းတွေထဲမှာ cost ဘယ်လောက်တန်လဲ400တန်400တန်ကို600နဲ့ရောက်တော့200ညက်တင်ထားတာပေါ့နော်ဘယ်လိုကလဲ subsidiary company parent company ရောဟုတ်ပြီစမယ် have that good where stay includes parent inventory at the year and နှစ်ကုန်တဲ့ချိန်မှာ parent company ရဲ့ inventory ထဲမှာ subsidiary company ကရောင်းလိုက်တဲ့ပစ္စည်းတွေဘယ်လောက်လဲတဝက်တောင်ကျန်ပါသေးတယ်ဒါဆိုရင်ဆရာတို့ကဒီကျန်နေတဲ့ closing inventory မှာမမြတ်သေးတဲ့အမြတ် unrealized profit တွေပါနေဒါကိုဖယ်ထုတ်ပေးရမယ်ဟုတ်ပြီနော်ကဲဒါဆို A ကပါပေးတာလဲဆက်ကြည့်လိုက်အောင် calculate the value of goodwill to appear in console statement of financial position 31 January 2019နှစ်ကုန်တဲ့ date မှာ console statement of financial position ဆွဲမှာဖြစ်ပါတယ်အဲ့မှာပေါ်ပြရမယ် goodwill တန်ဖို့ဘယ်လောက်လဲဒါနံပါတ် A မေးကုန်နံပါတ် B က calculate the values of non-controlling interest အဲ့ဒါ non-controlling interest ကိုတန်ဖို့မေးထားပါတယ်31 January 2019မှာရှိတဲ့ non-controlling interest ဘယ်လောက်လဲနော်ဒါ B မေးကုန် C က prepaid extract ဆိုတာအပြည့်စုံမဟုတ်ပါဘူးလေကောက်နှုတ်ပေါ်ပြခိုင်းတာ console financial position ပြီးပါတယ်31 January 2019 date နဲ့တော်လဲကောက်နှုတ်ပေါ်ပြပါရဲ့နောက်မှာ show ရင် equity and liability section only financial position အစားဆုံးမဟုတ်ပါဘူးကောက်နှုတ်ပေါ်ပြပါဘယ်ပိုင်းလဲဆိုတော့အောက်ပိုင်း total equity and liability အောက်ချမ်းလေးကိုပဲပေါ်ပြခိုင်းတာပါဟုတ်ပြီနော်ဒါကြောင့်မလို့ဆရာတို့မေးခွန်းဖတ်တဲ့အခါမှာအစားဆုံးသေချာဖတ်ဖို့လိုပါတယ်ဘာကြောင့်လဲဆိုတော့သူကအပြည့်စုံမေးကျင်မှာမေးတာပါတပိုင်းနဲ့မေးသွားလို့ရှိမေးသွားတာလည်းရှိပါတယ်ဒါကြောင့်မလို့တပိုင်းနဲ့မေးတာကိုအပြည့်စုံဖြစ်လိုက်စီကိုကအချိန်နစ်နာပါတယ်နော်အချိန်လေးကဲဒါဆိုရင်မေးခွန်းလေးကိုအကြမ်းမြင်လေ့လာပြီးသွားပြီနော်ဖတ်ရှုလို့ပြီးသွားပြီဒါဆိုစဖြစ်လိုက်အောင်အဲ့တော့ဒီမှာဆရာတို့ကြည့်လိုက်မယ်ဆိုတော့ A ကကိုယ်ဝယ်မေးထားတယ် B က non controlling interest မေးထားတယ်ပြီးတော့မှ financial position အဲ့တော့ financial position ဆွဲဖို့ဆိုရင်ဆရာတို့ဘာလို့လဲနော်အဲ့တော့၃ချက်တွက်ထားရမယ်ကိုယ်ဝယ် consolidated non controlling interest ၃ချက်တူတော့တော်လဲအဲ့၃ချက်တည်းကကိုယ်ဝယ်နဲ့ non controlling interest ကိုပုံစမိခွန်းအနေနဲ့ထည့်မိထားတယ် AB မှာဒါဆို consolidated ကိုမမေးထားဘူးဒါကြောင့်မလို့မမေးတော့လဲဆရာတို့ working နေနဲ့ financial position ဆွဲနိုင်ဖို့ကိုတွက်ပေးရတယ်ဟုတ်ပါနော်သူရဲ့ working နေရာမှာပေါ့သူပေးထားတဲ့နေရာမှာပေးထားတဲ့နေရာအသေးသေးမှာတော့သူပေးမေးတဲ့မေးခွန်းလေးတွေတွက်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီပု္ပ္ပစာဒီဆရာတို့ format theory ရှင်းတော့က group of company ခန်းမှာဆရာပတ်1ပတ်2နှစ်ခုနဲ့ပို့ချပေးထားပါတယ်အဲ့တော့ပတ်1မှာပါပါတယ် statement of financial position ပတ်2မှာ statement of profit and loss နော် console နဲ့ပတ်သက်ပြီးတော့ရှင်းလင်းချက်ထဲမှာအခုမေခွန်းဒီပတ်1 financial position ဘက်ကမေးသွားတာဆိုတာနားလည်ထားအောင်ပါဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့ပု္ပ္ပစာလေးကိုစတွက်လိုက်အောင်အဲ့တော့နောက် seminar သွားပါမယ် seminar 180ဟုတ်နော် answer ပထမဆုံးနံပါတ် A စကြစို့နံပါတ် A ဒီကိုယ်ကိုမေးတာပါအဲ့တော့ကိုယ်တွက်ဖို့ဆိုရင်ဆရာတို့ theory မှာသင်ထားပြီးပြီ format မှာရှင်းထားပြီးပါပြီဘာကိုတင်မလဲ cost of investment ကိုတင်မယ် parent company က investment လုပ်တတ်တဲ့ငွေကိုတင်ပါမယ်အဲ့ဒါဘာလို့လဲ3600ဖြစ်ပါတယ်ဟုတ်ပြီနော်ပြီးနှုတ်ပါမယ်ဘာရင်နှုတ်ရမလဲဆိုတော့ subsidiary ရဲ့ net asset ဘယ်နေ့မှရှိတဲ့ net asset လဲ acquisition date ဝယ်တဲ့နေ့မှရှိတဲ့ net asset ကိုတင်ရပါမယ်တင်ရပြင်ဝယ်တဲ့နေ့မှရှိတဲ့ capital ပါပဲနော်ဒါဆို1600 80ဟုတ်နော် premium 80က share capital က1600 revenue asset က120 retain အနေက660ပါဒါဆိုပု္ပ္ပစာတစ်ချက်ပြန်ကြည့်လိုက်အောင်ဟုတ်လားကဲဒါဆိုဝယ်နေမှာရှိတာဒီနှစ်စရောနှစ်စုံမပြောင်းဆိုတော့ share capital ဘယ်လောက်ပဲလဲ1600ပဲ premium လည်း share capital မပြောင်းတော့ premium လည်းမပြောင်းဘူး80ပဲ revenue asset ကလည်းမပြောင်းလို့ပြောတာတော့ဝယ်နေမှာလည်းနှစ်စမှာလည်း120ပဲနှစ်စုံတန်ဖို့နှစ်စတန်ဖို့အတူတူပဲเนาะသူမပြောင်းပြောတာတော့တော်လဲနှစ်စုံမှာရှိတဲ့ retain ကနေ1400မယူအောင်ဟုတ်နော်
နံပါတ်၄ချက်မှာပြောထားတယ်နှစ်စမှာရှိတော့ retain earning ဘယ်လို retain earning လဲဆက်စီတာရဲ့ retain earning 660ကိုသာယူရမှာဖြစ်ပါတယ်ဟုတ်ပြီနော်ယူရမယ့်နေရာလေးတွေသိထားဖို့လိုပါတယ်ကဲဒါဆိုအားလုံးပေါင်းလိုက်2460အဲ့ဒါမှာ parent company ကဝယ်တာ 75% တွက်လိုက်ရင်1845 3600တွေကနှုတ်1955ရပါတယ်အဲ့ဒါကိုဝယ်ပါတော့လဲကိုဝယ်ကို impairment လုပ်မယ်ပယ်ဖြတ်မယ်ဘယ်လောက်ပယ်ဖြတ်မလဲဆိုတော့သူက200ပယ်ဖြတ်မယ်လို့တန်းပြီးတော့ပြောထားပါတယ်ကိုတွက်เสียမလိုပါဘူးเนาะကိုဝယ်ကိုဘယ်လောက်ပယ်ဖြတ်မလဲ impairment 200လုပ်မယ်ဒါဆို200နှုတ်ချရုံပါပဲနှုတ်ချလိုက်ရင်ရတဲ့ပြည်ဒီဘယ်လောက်လဲ1555အဲ့ဒါဒီ financial possession ရဲ့ non current asset အောက်ကိုသွားနံပါတ် A မင်းကိုလေးကိုဖြည့်ပြီးသွားပါပြီဟုတ်ပြီနော်ကဲပြီးတော့နံပါတ် B နံပါတ် B ကဘာမေးလဲ non controlling interest မေးပါတယ်ဟုတ်ပြီဒီနံပါတ် B ကိုမဖြည့်ခင်မှာဆရာတို့သူ့ရဲ့ theory တိုင်းသင်ထားတဲ့သင်ကြားတဲ့ system เนาะ process တိုင်းဆရာတို့သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ financial possession စွဲနိုင်ဖို့ကိုဝယ်ဒုတိယဒီ consolidating ဟုတ်ပြီနံပါတ် A မဖြည့်ခင်မှာနံပါတ် B မဖြည့်ခင်မှာဆရာတို့ဂျားထဲမှာရှိနေတဲ့ consolidating ကို working နေနဲ့အရင်တွက်လိုက်အောင်ဟုတ်နော်ကဲဒါဆို consolidating တွက်ဖို့ဆိုရင်သူ့ရဲ့ format theory ရဆို parent company ရဲ့ retaining အကုန်ယူရမှာပါနော်ဘယ်လောက်လဲ2800အဲ့ဒါဒီ financial possession ဒိတ်မှာရှိတော့ retaining တစ်ချက်ကြည့်အောင်2800ပြီးသူ့ရဲ့အောက်မှာဘာလာပေါင်းမလဲsubsidiary company ရဲ့ post profit ပေါင်းပါမယ် post profit ဆိုတာဝယ်ပြီးနောက်ပိုင်းဖြစ်လာတော့အမြတ်ဒါဆို1400တဲက660နှုတ်ထားပါတယ်ဘာကြောင့်လဲဆိုတော့တစ်ချက်ပို့စာလေးကိုပြန်ကြည့်ရအောင်1400ဒီနှစ်ကုန်မှရှိတဲ့အမြတ် subsidiary ရဲ့ဝယ်ပြီးနောက်ပိုင်းဖြစ်ပေါ်လာတဲ့အမြတ်ကောနှစ်စမှရှိတဲ့အမြတ်ကောဟုတ်ပြီနော်ဒါဆိုဝယ်ပြီးနောက်ပိုင်းဖြစ်လာတဲ့အမြတ်ကိုလိုချင်နံပါတ်၄ချက်နှစ်စမှရှိတော့660အမြတ်နှုတ်လိုက်ရုံပါပဲဒါဆို post profit ရပါတယ်ဘလူးရဲ့ profit လဲ subsidiary ရဲ့ post profit 940ပဲတော်လဲဆရာတို့ parent company က 75% ဘာလို့တာလဲဝယ်တာဖြစ်တဲ့အကွဲရလုပ်တာဖြစ်ဆို 75% နဲ့မြောက်53လုံးပါ555ဟုတ်ပြီအဲ့မှာဒီပုံစံနေထားရ unrealized profit ပါပါတယ်အဲ့ unrealized profit ကဘယ်လောက်လဲဘလူးကိုရောင်းလာတယ်တစ်ချက်ပြန်ပြီးတော့သုံးသက်လေ့လာကြည့်ပါမယ်ဟုတ်ပြီ subsidiary က parent ကိုရောင်းတာပါရောင်းစရာ600အရင်က400ဒါဆိုအမြတ်က200တင်ထားတယ်တိုးတော့ parent company မှာဘယ်လောက်ကျန်လဲအဲ့ကိုတည်းကတဝက်ကျန်သေးတယ် closing inventory နဲ့ဒါဆိုတဝက်ကျန်တော့အမြတ်200ကိုတဝက်ဝက်100အဲ့ဒါဒီဘာမှကျန်လဲ parent company ရဲ့ inventory ထဲမှာမမြတ်သေးတဲ့အမြတ် unrealized profit 100ကျန်နေပါတယ်ဟုတ်ပြီနော်ကဲဒါဆိုဒီ unrealized profit ကိုဆရာတို့ဗာလဲဖယ်ပေးရမှာဟုတ်ပြီ400တွေက600တွေက400နှုတ်မဲ့200တဝက်ကျန်တော့နည်းနည်းစား100အဲ့မှာတစ်ချက်စဉ်းစားမယ်နော်အဲ့တော့ဆရာတို့ unrealized profit ကိုနှုတ်တဲ့နေရာမှာလမ်းကြောင်းနှစ်သွယ်ရှိတယ်ဘယ်သူကိုရောင်းတာလဲဘယ်ကုမ္ပဏီကဘယ်ကုမ္ပဏီရောင်းတာလဲသိထားဖို့လိုပါတယ်ဒီပု္ပ္ပစာလေးဒီ subsidiary က parent ကိုရောင်းတာဖြစ်တဲ့အတွက်ကြောင့်မို့ဒီနေရာမှာ acquisition percentage နဲ့တရားကိုမြောက်ပါတယ် 75% ဘယ်လောက်လဲရလဲ85ဒါဆိုဒီ85အောက်တာ retain earning ကနှုတ်မှာဖြစ်ပါတယ်ကျန်တဲ့25% နဲ့နှောက်တဲ့25ကိုတော့ non controlling interest ကနှုတ်ပါဗျဒါရှေ့ပိုင်း theory မှာပို့ချလို့ပြီးသွားပါပြီဟုတ်ပြီနော်ကဲပြီး impairment 200ကိုလာနှုတ်မှာဖြစ်ပါတယ်ရှင်းလိုက်တဲ့အခါမှာ consolidating ဒီ3000နဲ့80ရပါတယ်ဒါက working အနေနဲ့တွက်ခဲ့ရမယ် consolidating ဖြစ်ပါတယ် financial possession ကိုသွားဟုတ်ပြီနော်ကဲနံပါတ် B ဖြေပါပြီအခုမှနံပါတ် B ကဘာမေးတာလဲ non controlling interest လာပြီသူ့ရဲ့ theory format မှာရှင်းတော့သင်ထားပါတယ် subsidiary ရဲ့ net asset ဘယ်နည်းမှာရှိတဲ့ net asset လဲ financial possession ဒိတ်မှာရှိတဲ့ net asset ကိုယူရမှာဖြစ်ပါတယ်အဲ့မှာ share capital က1600 share premium 80 revaluation reserve က120 retain earning က1400ပြန်ကြည့်လိုက်အောင်နော် financial possession ဒိတ်မှာဟောဒီမှာ1600 80 120 1400မတူတော့ယူဖို့ယူနေ1400ယူပါတယ်ကဲဒါဆိုပေါင်းလိုက်ကိုနဲ့မဆိုင်တာ25%ဟုတ်ပြီနော်အဲ့ဒါ non controlling interest 800ရပါတယ်တော်လေ subsidiary company က parent company ကိုရောင်းထားတဲ့ unrealized profit ကိုလည်းဒီမှာဖယ်ပေးဖို့လိုပါတယ်နော် remaining percent နဲ့မြောက်တာဒီ
25နှုတ်ချလိုက်ခွန်ငါအဲ့ဒါဒီ non controlling interest တန်ဖို့ဖြစ်ပါတယ်ဒါကို financial possession ကိုသွားဟုတ်နော်ဟုတ်ပါပြီအဲ့မှာတစ်ချက်ဆရာတတိပေးခြင်းပါတယ်ပြောကြားခြင်းတာတစ်ချက်ရှိပါတယ်ဒီ unrealized profit နဲ့ပတ်သက်ပြီးတော့ theory သင်တော့သဘောတရားတွေရှင်းတော့လေတစ်ချက်ပြောပြီးပါပြီဆရာရဲ့ theory format မှာလမ်းကြောင်းနှစ်သွယ်ပါတယ်အဲ့နှစ်သွယ်က parent company က subsidiary company ကိုသွားရင်ပုံစံတစ်မျိုး subsidiary company က parent company ကိုရောင်းရင်ပုံစံတစ်မျိုးဟုတ်နော်ဒါဆိုဆရာ format ရဆို subsidiary company က parent company ရောင်းရင်နှစ်နေရာခွဲပြီးနှုတ်ပြီးဒါပေမဲ့သူ့ရဲ့ modern answer သူ့ရဲ့ original အဖြေမှာတော့ဘယ် company ကဘယ် company ကိုပဲရောင်းအဲ့ unrealized profit ကိုဘယ်တွေကပဲနှုတ်လဲ consolidated တွေကပဲအပြည့်အဝနှုတ်သွားပါတယ်ဒါလေးတစ်ချက်မှတ်ထားဖို့လိုပါတယ်နော်တကယ်လို့စာမွေးမှာဖြစ်ရင်သူ့ရဲ့ modern answer တိုင်းဖြည့်ပေးပါနော်သူကအဲ့လိုမျိုးပေးတာလေဟုတ်ပြီနော်ဒါကြောင့်လို့ဒီမှာဘယ်လောက်လဲ85စာ100ဖြစ်ရမယ် non controlling interest ပါတော့နှုတ်เสียမလိုတော့ဘူးဒီလိုပုံစံဖြစ်သွားမယ်နော်ဒါလေးတစ်ချက်မှတ်တာပါကဲနံပါတ် C သွားပါနံပါတ် C က statement of financial possession extract ကောက်နှုတ်ပေါ်ပြမှာဖြစ်ပါတယ်အပြည့်စုံမဟုတ်ပါဘူးကောက်နှုတ်ပေါ်ပြမှာပါဘယ်ပိုင်းလဲ equity and liability ပိုင်းဖြစ်ပါတယ်ဟုတ်ပြီဒါဆိုတပိုင်းစီသွားမယ်ပထမဆုံး equity တွားလိုက်ရအောင်ဟုတ်ပါနော် equity မှာပါရှိမယ် share capital on share တစ်စောင်းတစ်ချက်နှုတ်ဒါဒီဘယ်လိုသွားမှာလဲဆို parent ကိုပဲရေးမယ် parent က12000ထိုနည်းသူသားတဲ့ share premium 2400အဲ့ဒါလည်း parent ပဲရေးပါမယ်ပြီး revaluation reserve ဘယ်လောက်လဲ800အဲ့ဒါလည်း parent ပဲဆိုလိုတာ share format မှာသူပြီး on share capital ကလည်း parent ပဲ reserve တွေမှန်ပြတယ်ဒီနေရာမှာ parent ပါပဲဟုတ်ပါနော်ဒါဆိုဒီ figure တွေကဟုတ်မဟုတ်ကြည့်လိုက်ရအောင်12000 2400 800 okay ဆက်စီတိုင်းလုံးဝမယူနော်ဟုတ်ပြီအဲ့ဒါတစ်ချက်ကြည့်ပြီးတော့မှဆရာတို့ consolidated အပေါ်မှာတွက်ထားတဲ့30 80ကိုထည့်ပါတယ်ဒီမှာ consolidated ပေါင်းလိုက်ပါတစ်ဖြတ်အဲ့ဒါ equity ဖြစ်ပါတယ် total equity ပေါ့ပြီးတော့မှအောက်ကခွန်5ဆိုတဲ့ non controlling interest ကိုထည့်ပါဒါဆို equity ဘိုင်းပြီးသွားပြီနော်ပြီးတော့မှ non current liability current liability နှစ်ခုသွားမှာပါ non current liability မှာ debenture ရှိရယ် debenture ကြတော့ parent ရော subsidiary ရောနှစ်ယောက်ပေါင်း450 debenture သည် parent ရော subsidiary ရောနှစ်ယောက်ပေါင်း450ဟုတ်ပြီနော်ပြီးပါရှိမယ် current liability အဲ့မှာထွက်ရအာသာပဲတယ်ပဲဒါလည်းနှစ်ယောက်ပေါင်းမယ်135ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုပုံစံလေးပြန်ကြည့်ဒီမှာ120 15ဆိုတော့135 okay ကဲပြီးတော့မှဆရာတို့ဒီ liability ကိုပေါင်းလိုက်အဲ့ဒါ total liability ပါအဲ့ total liability နော် total liability ဒီနှစ်ခုပေါင်းလိုက် total အဲ့ total liability နဲ့ပါတော့အပေါ်ကဘာနဲ့ပေါင်းလဲ equity နဲ့ပေါင်းပါတယ်ပြီး non controlling interest ပါထည့်ပေါင်းပါတယ်ရတဲ့ပြည်ကိုရေးပါတယ်19640ဖြစ်ပါတယ်ဒါဒီ total equity and liability ဖြစ်ပါတယ်ဒါဆိုရင်သူမေးထားတဲ့မေးခွန်းနံပါတ် C statement of financial possession equity and liability section only လေဖြေဆိုလို့ပြီးသွားပါပြီဟုတ်ပြီဒါဆိုဒီပုံစံနဲ့ပတ်သက်ပြီးတော့ရှင်းလင်းချက်လေးကိုသွားလိုက်ရအောင်နော်အဲ့တော့နောက်ဆက်မျက်နှာရောက်သွားပါပြီဆက်မျက်နှာ181 181အဲ့တော့ statement of financial possession ထဲမှာနော်ဆွဲတဲ့အခါမှာနံပါတ်1နေတဲ့ဆရာတို့ဘာလုပ်လဲကိုယ်ရဲ့ impairment ပါပါတယ်ကိုယ်ရဲ့ impairment 200ပု္ပ္ပစာမှာတန်းပြီးပေးထားပါတယ်ဒါဆိုပယ်ဖြစ်တဲ့အခါမှာဘလို့ transaction သွားလဲဆိုတော့ consolidated ဒီမှာ200ဒီ debit ကိုယ်ရဲ့မှာ credit ကိုယ်ရဲ့နဲ့ consolidated ဒီရပြီပေါ့200နှုတ်ပေးရပါမယ်နော်နံပါတ်1 URP unrealized profit subsidiary company ဒီ parent company အား cost 400 တန်ကုန်ပစ္စည်းကို600ဖြင့်ရောင်းတယ် parent company မှာအဆိုပါကုန်ပစ္စည်းရဲ့တဝက်ကျန်ပါသေးတယ်ရောင်းလို့မကုန်သေး closing ပြန်နေနဲ့ဒါဆိုတဝက်ဆိုတာ unrealized profit ကိုတွက်လိုက်တာ100ရပါတယ်အဲ့ခါမှာ transaction ကိုတွင်းတဲ့အခါမှာပယ်ဖြတ်တဲ့အခါမှာ write out လုပ်တဲ့အခါမှာဘယ်လိုလုပ်မလဲပယ် subsidiary to parent ဖြစ်တဲ့အတွက်ကြောင့်ဆရာတို့ closing inventory ကတော့အပြည့်နှုတ်ပါတယ်100 credit
debit ဝင်ရမှာဒီ console reading ကနေမှာ85ဝင်မှာဖြစ်ပါတယ် debit ဒါပေါ့နော်တဝက်ရဲ့100ရဲ့ 75% non control အိမ်မှာကျန်တဲ့ remaining percent နဲ့မြှောက်တဲ့100ရဲ့ 25% နဲ့မြှောက်တဲ့25 debit ဝင်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးကိုရှင်းလင်းချက်လေးကိုပြန်ပြီးတော့ရေးပေးထားပါတယ်ကဲဟုတ်ပြီအောက်မှာကြည့်အားသားအနေနဲ့မှတ်ဖို့နော်ဆရာတို့ဒီ console အခန်းတွေတွက်တဲ့အခါမှာဆရာတို့အားသားအနေနဲ့အခြားမှတ်ရလေးတွေဆရာထည့်ပေးထားပါတယ်သတိထားကြည့်ပြီးပါနော်အဲ့တော့ဒါကပါလဲဆိုတော့ဆရာတို့ဒါလေးတော့ကြည့်ကြည့်ပြီးမျက်စိကရင်သွားမယ်ရိုးသွားမယ်ယူပုံယူနည်းတွေကျွမ်းသွားမယ်နောက်ပြီးတော့တန်းပြီးတော့အမြန်ယူတတ်သွားမယ်နော်ကဲနံပါတ်1ကိုကြည့် subsidiary ရဲ့ net set acquisition date မှာရှိတော့ net set ကိုယူတဲ့အခါမှာနော်ဒါကိုပြောပြီနော်ဒါ subsidiary ရဲ့ profit 3မျိုးရှိရယ်နော် acquisition date တွင်ရှိတော့ subsidiary ရဲ့ company ရဲ့ retain earning 660ကပေးထားတယ်ပေးထားပြီးသားတိုင်းယူမယ်လာပြီနောက်နံပါတ်1 subsidiary company ရဲ့ post acquisition profit ကိုတွက်ပြီအဲ့ကမှာ financial position date မှာရှိတဲ့ retain earning တွေက acquisition date မှာရှိတဲ့ retain earning ကိုနှုတ်လိုက်ရုံပါပဲဟုတ်ပြီနှုတ်ပြီဟော940ဟုတ်ပြီနော်ဒါနှစ်ကိုဒါကနှစ်စာနံပါတ်3 non controlling interest မှာရှိတဲ့ subsidiary ရဲ့ပါလေ retain earning တွက်ပြီအဲ့ဒါက statement of financial position date မှာရှိတဲ့ subsidiary company ရဲ့ retain earning 1400တန်းပေးထားတယ်ဒါလေးယူလိုက်ရုံပါပဲဟုတ်ပြီနော်ဒါလေးကိုတစ်ခါလေးရှင်းပြပါတယ်ကဲဒါဆိုပုံစံလေးပြန်ကြည့်အောင်အော်ဒီမှာဒီ1400ဒီနှစ်ကုန်ဒိတ်မှာရှိတဲ့ financial position ဒိတ်မှာရှိတဲ့ retain earning subsidiary ရဲ့ဒါကို non controlling interest တွက်တဲ့နေမှာ U 660ဒီ acquisition date နှစ်စမှာရှိတော့ subsidiary ရဲ့ retain earning ဒါဒီကိုဝယ်တွက်တဲ့နေရာမှာ U သူတို့နှစ်ခုခြားနာချက်ဒီဝယ်ပြီးနောက်ပိုင်းဖြစ်လာတဲ့အမြတ်ဒီ console retain earning တွက်တဲ့နေရာမှာ U ဒီလို U တက်ဖို့အားသားဆိုတဲ့ခေါင်းစဉ်နဲ့ထပ်ပြီးတော့ရှင်းလင်းဖော်ပြထားတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဒီလောက်ဆိုဒီပု္ပ္ပစာလေးကအစဉ်ပြေလောက်ပြီလို့ထင်ပါတယ်ဒါကြောင့်မလို့ဒါလေးကိုသေချာပြန်ပြီးတော့နော်လေ့ကျင့်ထားမယ်နားထောင်ထားမယ်ဆိုလို့ရှိရင်နောက်လာမယ့်ပု္ပ္ပစာတွေမှာပုံမှုပြီးတော့နော်လွယ်ကူစွာတွက်ချက်နိုင်မှာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောကြားရင်းနဲ့နော်ဒီနေ့ဆရာရဲ့ပို့ချချက်ကိုဒီမှာပဲညီကုန်းချုပ်လိုက်ပါတယ်အားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေစာတွေကြိုးကြိုးစားစားနဲ့လုပ်ဖြစ်ကြပါစေအကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်